FM ရဲ့တရားချစ်ခင်သူတော်စင်ပေါင်းလို့ရှင်ရွှေ FM ရဲ့တရားချစ်ခင်သူတော်စင်များအနေနဲ့ဆရာတော်ဓမ္မဒူတာဒေါက်တာရှင်စေကိန်းနာဟောကြားတော်မူအပ်သောဘဝဖြောင့်ချောင်းတစီတစောင်းအပိုင်း48တရားတော်ကိုနာကြားတော်မှာဖြစ်ပါလေရှင်ဘဝဖြောင့်ချောင်းတစ်စိတ်တစ်စောင်းပါဘဝကောင်းကောင်းကျိုးတွေများလာတာဘဝပြည့်စုံကျွယ်ဝတာဘဝဖြောင့်နေလို့ခေါ်တယ်ဘဝမှာဆိုးဒုက္ခတွေနဲ့မတမယာမလပတာဘဝကွေးကောက်တယ်လို့ခေါ်တယ်ဒါလည်းဖြောင့်အောင်ကိုလျှောက်ခဲ့လို့ကိုဒါလည်းကောက်အောင်ကိုလျှောက်ခဲ့လို့ဘဝဆိုတာတစ်မျိုးတည်းရှိပေမဲ့ဘဝဖြောင့်တာနဲ့ကောက်တာနှစ်မျိုးရှိသွားဘဝဖြောင်းတဲ့ထဲမှာဖြောင်းမှုဖြောင်းနည်းတွေကလည်းအများကြီးဘဝကောက်တဲ့ထဲမှာလည်းကောက်ပုံကောက်နည်းတွေအများကြီးဘဝဖြောင်းတဲ့ထဲမှာဖြောင်းအောင်ရှောက်တဲ့သူတွေအများကြီးရှောက်ပုံရှောက်နည်းတွေကလည်းအများကြီးပါဘဝကောက်တဲ့ကွေးတဲ့ထဲမှာလည်းရှောက်တဲ့သူတွေကအများကြီးကောက်တဲ့သူတွေကအများကြီးကောက်ပုံကောက်နည်းရှောက်ပုံရှောက်နည်းတွေကလည်းအများကြီးသူလည်းဘဝဖြောင်းတာကိုယ်လည်းဘဝဖြောင်းတာဟိုလူတွေလည်းဘဝဖြောင်းတာဒီလူတွေလည်းဘဝဖြောင်းတာပဲဒါတို့သူတို့ရှောက်လန်းပုံရင်မတူအဲ့လိုပဲဘဝကောက်တာလေအဲ့လိုမိကုန်တခုမေးခံရတယ်ဖုံဖုံတရားကွေတွေတအားနာတယ်အများကြီးနာတယ်ဖုံဖုံဘာအားကစားဝါသနာပါပြီးတော့ဘလို့ထူးချုံခဲ့တယ်ဆိုတာပါဘူးလေဖုံဖုံဘာမှငယ်တုန်းကအားကစားမကစားဘူးလားကစားပါတယ်ပေါ်လုံးလဲကန်တယ်ဗောလီဘောလဲရိုက်တယ်ချင်းလဲခတ်တယ်လက်ဝေလဲထိုးတယ်ကစားတာတွေအများကြီးပေါ့ဒါပေမဲ့လို့တစ်ခုတစ်ခုကိုထူးချွန်ဖို့ဆိုတာထူးချွန်အောင်ချိန်ပေးရထူးချွန်ဖို့လဲဝါသနာပါနောက်ပြီးတော့ကိုယ်ခန္ဓာကိုယ်အစိတ်ပိုင်းကအဲ့ဒီအားကစားနဲ့ကိုက်ညီတဲ့ခန္ဓာကိုဟုတ်ကဲ့လားမကိုက်ညီသေးရင်ရောကိုက်ညီအောင်လုံနိုင်တဲ့ခန္ဓာကိုဟုတ်ကဲ့လားလို့ကိုယ့်ကိုချင်းချင်းရအားကစားတွေကစားဘူးပါပြေးလဲပြေးဘူးပါအများကြီးပေါ့ကစားဘူးစိတ်ထဲမှာနှစ်ပိုင်းရှိသွားဘယ်အားကစားမှထူးချွန်အောင်လုပ်ချင်သိမရှိတော့အဲ့ဒီထူးချွန်အောင်လှုပ်ချင်စိတ်မရှိတာနှစ်မျိုးရှိတယ်အကြောင်းနှစ်မျိုးပထမအချက်ကငါအားကစားနဲ့အသက်မွေးဝမ်းကြောင်းလှုပ်မှလားအားကစားထူးချွန်အောင်လှုပ်ငါခန္ဓာကိုယ်အခြေနေရရောခန္ဓာကိုယ်ကိုအတုံးချပြီးတော့ကြီးပွားအောင်လှုပ်မယ်လူလားရှစ်တန်းကိုတန်းဆယ်တန်းကလေးအတိစိတ်အများမြင်တာကခန္ဓာကိုယ်အားကစားကိုပဲမြင်ညာဖုံဖုံအားကစားကရုပ်ပိုင်းဆိုင်ရာခန္ဓာကိုယ်အားကစားတဲ့စိတ်ပိုင်းဆိုင်ရာအားကစားကိုပို့ဝါဒနာကိုယ်ခန္ဓာကိုယ်ဖွဲ့စည်းပုံကစိတ်ပိုင်းဆိုင်ရာဝန်အားကစားကကိုယ်နဲ့ပုံတင့်တော်တယ်တင်ချဆိုမတွေ့ရမနေနိုင်လူကြီးတွေကြုံရတဲ့ပြဿနာဆိုရင်ကိုယ်အခွင့်မပေးလည်းပဲကိုယ်ဖြေရှင်းနေကြကိုယ်စိတ်ထဲမှာကိုယ်အဖြေထုတ်နေကြကိုယ်ခန္ဓာအစိတ်ပိုင်းကိုကြီးပွားတန်မှန်အောင်လေ့ကျင့်ပြိုးထောင်မှသာလျှင်အာကစားတစ်ခုကထူးချွန်တာဘုံမကခန္ဓာကိုယ်ကိုကြီးပွားအောင်ထူထောင်တဲ့ဘက်ဝါသနာသိမ့်မှာပါစိတ်ပိုင်းဆိုင်ရာကိုပဲကြီးပွားတိုးတက်အောင်ထူထောင်တဲ့ဘက်မှာဝါသနာပါအာကစားဆိုရင်လူတွေကခန္ဓာကိုယ်ပိုင်းဆိုင်ရာ physical အနေနဲ့ဒါအာကစားလို့တွေ့ကြတာmental အနေနဲ့မတွက်ကြ physical power နဲ့ mental power physical strength နဲ့ mental strength ကွာသွားတယ်ဒါတော့ဖုံဖုံကိုယ်တိုင်ကအားကစားကိုဝါသနာမပါဘူးမို့ကစားတတ်တယ်ကစားတယ်ဟိုလူကြီးထူးချွန်အောင်တော့မလုပ်ခဲ့ကျမ်းမာရေးအရောက်ကစားတာမျိုးတော့ကစားခဲ့ပါဒါကဖုံဖုံရဲ့အားကစားတစ်ခုကိုထူးချွန်မှုမရှိရတဲ့အကြောင်းရုပ်ပိုင်းဆိုင်ရာအားကစားတစ်ခုကိုထူးချွန်စုမှုမရှိကြတဲ့အကြောင်းနောက်တစ်ခုကြတော့
ကိုဘဝကိုအတွေ့အကြုံကိုကစားခြင်းနဲ့ကိုပြောရင်ကိုနဲ့အားကစားနဲ့မကိုက်တဲ့အပြင်အားကစားကိုဖုံဖုံအထင်သေးသွားအားကစားထူးချွန်အောင်လုပ်တဲ့လူတယောက်ကိုတခြားထူးချွန်နေတဲ့သူတွေကိုချီးမွမ်းပါတယ်သဘောကျပါလေမြန်မာနိုင်ငံမှာရောကမ္ဘာမှာရောအားကစားဆိုတာလူတိုင်းလက်ခံကိုနဲ့ပတ်သက်ပြီးတော့အားကစားဆိုတာဟာထူးချွန်လုပ်နေရန်သူကြီးတယောက်လိုမြင်သွားအေးဖမုန်းလည်းဗော်လီဘောရိုက်တယ်ညီကိုလည်းဗော်လီဘောရိုက်တယ်အဖေလည်းရိုက်တယ်ဖမုန်းလည်းဗော်လီဘောရိုက်တယ်အဖေလည်းပါတယ်ညီကိုလည်းပါတယ်ဟိုဘက်ဒီဘက်12ယောက်ချင်းဝိုင်းခိုက်ရင်လည်းသားဖားတွေရေးကြီးပဲ9ယောက်တဝိုင်း6ယောက်တဝိုင်းညီကိုမောင်မညီကိုတွေနဲ့တင်ပဲချင်းဝိုင်းကို9ဝိုင်းလောက်ခိုက်ရတကယ်ပြောရင်ဖမုံအရက်က9ပြည့်10ခွဲရှိစက်တလက်မှာဖမုံညီတွေကဖမုံထက်အရက်မြင့်တယ်ဖမုံခန္ဓာကိုယ်ထက်သူတို့ကထွားတယ်ထွားမှာပေါ့စကိုင်းတိုင်းကဗိုလ်လီဘောနဲ့ပတ်သက်ပြီးနာမည်ကြီးတိုင်းနဲ့ပြည်နဲ့ slash သူတို့တိုင်းနဲ့ပြည်နယ်မှာပထမဆုံးဒိုင်းရတော့ကညီကူနှစ်ယောက်လုံးတိုင်းနဲ့ပြည်နယ် selection ညီအကြီးအေးမင်းဆိုတာကသူတို့ပြောတဲ့အကောင်ဆုံးစုရအမျိုးသားအကောင်ဆုံးစုရဟာညီရဲ့ဒီလောက်ထူးချွန်နေတာအရှင်ဖျားကဘာလို့အားကစားဝါသနာမပါမထူးချွန်ရတာလဲဆိုရင်သူတို့ထူးချွန်လို့ကိုအားကစားကိုမုန်းသွားတယ်အားကစားကိုမုန်းသွားတယ်လို့ပြောမရဘူးလေကိုထူးချွန်အောင်လုပ်ရမှာကိုမုန်းသွားတာအားကစားတို့တော့ကိုချစ်တာပေါ့ကိုညီတွေဘလောက်ထိထူးချွန်လဲဆိုရင်အကောင်ဆုံးသုတိရတယ်မြမလက်ရွေးစင်တဲ့ထိတောင်ခေါ်တယ်ဆိုရင်ဒါသူတို့ရဲ့ထူးချွန်မှုအတိုင်းတာကိုသိရောပေါ့ကိုစကိုင်းတော်တာဗန်တော်သားကအဲ့လိုဖြစ်သွားရှစ်တန်းကိုတန်းကလေးကသူတို့ဗောလီဘောကစားတာကိုတန်းဆယ်တန်းကလေးကအထက်တန်းကျောင်းတွေမှာကစားတယ်โอ้ตรุจีอ่ะโกอ่ะอลุลุเปียนโกอ่ะจ้องตั้วเปียนตรุอ่ะบาลุนี่แหละไอ้ตานี่เลี้ยงเนี่ยเดี๋ยวเราทูจองอ๋อเนาะเดี๋ยวเลี้ยงอ่ะมาบ่ไอ้ชื่อแบบมาชื่อแต่มาละกาบิลောက်เล็กกว่าปิดแต่ตะยีเป็นญีดินอกพี่รอสะบิ้งตาหยาญีดิหอจุ๊จุ๊ดิจุ๊ดิสะบิ้งตาจุ๊จีดิตรุหมดโลลุไหนมาบิอเมญญีมาตันลันญีซวยလက်ကြီးတစ်ဖက်ကိုချီဟိုတဲ့ကိုင်းတစ်ဖက်ကိုချီခုံပြီးတော့အလကားနေတို့လိုရိုက်နေတာခုံလိုက်ရိုက်လိုက်ခုံလိုက်ရိုက်လိုက်ဘောလုံးမပါဘူးဗိုလ်လီဘောကစားတဲ့ဘောလုံးမပါအမြင့်နေခုံကျင့်နေလိုက်ကြတာကိုလည်းပြေးခုံပြေးအနေနဲ့ဒုထောက်ခုံတာတွေပါတွေလောက်ပါတယ်အမြင့်ခုံတာတွေခုံပါတယ်ဒါမဲ့အန်စီယာကောင်းတာသူတို့ကြတော့ကျွမ်းတာကိုကဘောလုံးထောင်ပေးရင်ဘယ်လိုရိုက်ရမှာမသိနောက်နေတာမြတ်ဘောလုံးနဲ့လက်နဲ့တခြားစီလွဲလို့လွဲခုံရတာကတစ်မျိုးရိုက်ရတာကတစ်မျိုးသူတို့ကြတော့ဘလို့တော်ကြရှာမှမသိဘူးတော်မှာပေါ့လေလေလေးကျင်တာဝိတ်ဒီလဲမလေလေလေးကျင်တာရှစ်တန်းကိုတန်းငရေရကစားတာကိုတန်းမှလည်းကြောင်းလည်းရွေးစင်ပါနေတယ်ဆယ်တန်းမှလည်းကြောင်းလည်းရွေးစင်ပါနေတယ်ညီနေအောင်လို့ကျင်တာအဲ့လိုကျင်တာဘလောက်ထိများလက်ပြင်းလဲဆိုရင်တော်ယုံခေါက်နေနေဟောင်းနေတဲ့ဒီဘော်ဒီဘောဘော်လုံးတယောက်ထောင်လိုက်ရင်ဘုံဆိုရိုက်လိုက်အောက်တမန်တလင်းဆိုကွဲတယ်အလောက်ထိရိုက်နေကွဲမှာပေါ့သူတို့ကဒီလိုကြီးတွေကျင်ကြတာအလကားနေကျင့်တာဘယ်နဲ့ကျင့်လိုက်ညာနဲ့ကျင့်လိုက်ဘယ်နဲ့ကျင့်လိုက်ညာနဲ့ကျင့်ခုကျင့်ခိုင်းကိုမကျင့်ပါပြင်မလိုက်တာပြင်မလိုက်တာတိုင်းနေပြီနဲ့ဆလဲရှင်ဒီဖြစ်တယ်အကောင်ဆုံးစုရတယ်ဆိုတော့တွက်ချင်ဘလောက်ထူးချွန်ဒါမဲ့သူတို့ထူးချွန်တာမျိုးမဖြစ်ချင်ဘာလို့မဖြစ်ချင်တာလို့ဘဝနဲ့ရင်ပြီးခံစားညီနေအောင်လုံးဆယ်တန်းမအောင်အားကစားထူးချွန်အောင်ကျင့်အထက်တန်းကျောင်းမှာအားကစားသမားကျောင်းလက်ရွေးစင်အဲသူတို့ရဲ့စိတ်တက်အားနေတာလို့လည်းပြောရင်တော့သူတို့အပြစ်ပြောသလိုဖြစ်မှာပေါ့လေကိုလည်းဆုံးမတင်တင်မှုကိုကမပေးနိုင်လို့ဆိုရင်ကိုအပြစ်ဖြစ်မှာပေါ့အေးဆွေမျိုးသားချင်းနဲ့မှအဲ့လိုအားကစားထူးချွန်တဲ့လူအဖေဆိုတအားဝါသနာပါတာသူသားတွေရရင်လိုက်တယ်ပဲဖြစ်ဖြစ်ကြည့်ကိုလဲဝါသနာပါပါတယ်လိုက်ကြည့်ပါလေဆယ်တန်းမအောင်ရှာ
ကျောင်းလက်ရွေးစင်းလုံးကသူတို့ဥပရိသူတို့အရာမောင်းသူတို့ကိုခန္ဓာကိုအချိုးအစားနဲ့ကျောင်းသူတွေကအားပေးတာရည်စားဖြစ်ပြီးတော့စံမှုဝဲလည်းမအောင်ဘူးတက်ကတူလည်းမတက်နိုင်အိမ်တော်အစိုးကြီးကြပါတယ်ငန်းကြီးတွေကိုဖျက်ဆီးတာအားကစားလို့မပြောဝန်းလို့အားကစားကိုမုန်းခဲ့တယ်လို့လည်းမပြောဝန်းလို့ကိုယ့်ဘက်ကအားနေတာကိုသူတို့ဘက်ကအားနေတာကိုပတ်ဝန်းကျင်အတိုင်းဝိုင်းသင်ကြားဆောင်ချမှုကအားနေတာအားကစားလည်းထူးချွန်တယ်ပညာလည်းထူးချွန်တယ်ဆိုရင်တော့အကောင်းဆုံးပေါ့အဲ့ဒါလို့ဆောင်ချောက်ကြရင်ကောင်းတာပေါ့ပညာလည်းဆရာဝန်ကြီးဖြစ်လို့အင်ဂျင်နီယာကြီးဖြစ်လို့အားကစားတွေကလည်းထူးချွန်လို့ဘယ်တော့ကောင်းလိုက်တော့ဘယ်တော့ကောင်းလိုက်ဒါမဲ့လို့ကိုညီဒီနှစ်ယောက်လုံးကြတော့အဲ့ဒီမှာတင်ပြုတ်ပြုတ်ပြုံးသွားတယ်ဘဝကြီးတစ်ခုလုံးဓာကြီးကိုအချိန်ပေးလိုက်တဲ့အတွက်ကြောင့်မို့ပညာကြီးတွေပေါ့ပညာကြီးလည်းအာအောင်ပေးတာကိုအားကစားတော့ထူးချွန်ပါလေပညာကြီးကမထူးချွန်အားကစားအားပေးတဲ့သူနဲ့တွေ့ပြီးတော့ငငယ်ရွယ်နဲ့အိမ်အောင်ကြသွားကြဘဝနဲ့ရင်းပြီးတော့စိတ်ထဲမှာခံစားခဲ့ရအဖေလိုအမေလိုအကိုကြီးအနေနဲ့ညီရီညီမတွေပေါ်မှာထားခဲ့တဲ့မြစ်တာသူတို့ကိုမြစ်တာမပြည့်ဘူးအဲ့ဒီအားကစားယူမြစ်တာပြည့်တော့အဲ့ဒီအားကစားကိုမြစ်တာမပြည့်သူတို့ထူးချွန်အောင်လုပ်တာယူမြစ်တာပြည့်သွားအဲ့ဒီသူတို့ထူးချွန်အောင်လုပ်တာယူမြစ်တာမပြည့်ဘူးအတိညာနေသွားတာကိုမြစ်တာပြက်သွားအဲ့ဓာတွေကိုကြည်ပြီးတော့ကိုကိုကိုအတိညာမနေအောင်ကြိုးစားကိုကိုကိုပညာအားမနေအောင်ကြိုးစားပညာတတ်အောင်ကြိုးစားတနုပြောခဲ့တယ်သူ့ဘဝလည်းဖြောင်းတာပဲကိုဘဝလည်းဖြောင်းတာပဲသူတို့ဘဝလည်းဖြောင်းတာပဲကိုဘတို့ဘဝလည်းဖြောင်းတာပဲဟိုလူတွေဘဝလည်းဖြောင်းတာပဲဒီလူတွေဘဝလည်းဖြောင်းတာပဲသူလန်းသူလျှောက်ပြီးတော့သူဖြောင်းအောင်သွားကြတာတယောက်နဲ့တယောက်လမ်းချင်းမတူနိုင်သူအားကစားနဲ့ထူးချွန်ပေမဲ့လို့ပညာရေးနဲ့ထူးချွန်ခြင်းမှထူးညွမယ်သူပညာရေးနဲ့ထူးချွန်ပေမဲ့လို့အားကစားထူးချွန်ခြင်းမှထူးညွမယ်သူပညာရေးရောအားကစားရောနှမျိုးထူးချွန်ပေမဲ့လို့လူမှုရေးထူးချွန်ခြင်းမှထူးညွမယ်သူလူမှုရေးပါထူးချွန်ပေမဲ့လို့စီးပွားရေးထူးချွန်ခြင်းမှထူးညွမယ်အဲ့တော့ဘဝမှာဖြောင်းတန်းနဲ့လျှောက်လန်းနေဟာအများကြီးရှိတယ်တုံးနဲ့တူတယောက်နဲ့တယောက်မတူဖုံမုံတို့အတွက်ကတော့ငယ်ကလေးခန္ဓာကိုယ်အားကစားတဲ့စိတ်ပိုင်းဆိုင်ရာအားကစားကိုပို့ပြီးခယူဆိုင်ခဲ့ပါအဲ့ဒါဖုံမုံခေါ်နေပြောနေဆိုဆုံးမပြီးနေတာတွေကိုကြည့်ပြီးတော့ဩအားကစားဆိုတာကိုယ်ပိုင်းဆိုင်ရာအားကစားရှိတယ်လို့စိတ်ပိုင်းဆိုင်ရာအားကစားလည်းရှိတာပါလားဖုံမုံတို့ကြတော့ကိုယ်ပိုင်းဆိုင်ရာအားကစားကကျမ်းမာရေးကောင်းရုံလောက်ရှိပြီစိတ်ပိုင်းဆိုင်ရာအားကစားကတော့ထူးချွန်လိုက်တာကိုလည်းဘဝကိုဖြောင်းအောင်နေတယ်သူများတွေကိုလည်းဘဝဖြောင်းအောင်ပြိုးပေးနိုင်တယ်လို့အဲ့လိုအသည့်လေးဝင်သွားကြတယ်ကိုရောကိုပိုင်းဆိုင်ရာအားကစားကိုပဲဂယုစိုက်နေတာလားစိတ်ပိုင်းဆိုင်ရာအားကစားကိုရောဂယုမစိုက်ဘူးလားဘလားငါးတန်ဆိုတာရှိတယ်ရှိရှိကလည်းရှိခဲ့တယ်အခုလည်းရှိခဲ့တယ်နောင်လည်းရှိကြတယ်စာရိတ္တတွေကောင်းဖို့ခွန်အားဗလာတွေကောင်းဖို့အသိဉာဏ်ပညာတွေကောင်းဘုဒ္ဓတ္တတွေကောင်းစသည်အားဖြင့်ရုပ်ပိုင်းဆိုင်ရာလည်းအားကစားရှိရမှာပဲစိတ်ပိုင်းဆိုင်ရာလည်းအားကစားရှိရမှာမြန်မာနိုင်ငံရဲ့ပညာရေးကိုယ်နဲ့အလံဝေးလို့မျှော်မကြည့်သေးပါကိုညီကိုမောင်နှမဆွေမျိုးသားချင်းတွေရဲ့ပညာရေးကိုယ်နဲ့နီးစပ်တယ်ဆိုပေမဲ့အလံမဝေးပေမဲ့သူတို့နဲ့နီးစပ်တော့သူတို့မျောကြည့်တတ်ဖို့အရေးကြီးတယ်ကိုယ်ပညာရေးကိုယ်အားကစားရေးကိုယ်ကိုယ်ပိုင်းဆိုင်ရာကျန်းမာရေးနဲ့ကိုယ်စိတ်ပိုင်းဆိုင်ရာကျန်းမာရေးကိုရောကိုယ်ဘေးဟာကိုထူးချွန်အောင်လုပ်နေတယ်လေတစ်ဖက်သက်ကိုထူးချွန်အောင်လုပ်ရင်းနဲ့တစ်ဖက်သက်ကချုံရင်းသွားသလားတစ်ဖက်ကိုထူးချွန်အောင်လုပ်ရင်းနဲ့တစ်ဖက်သက်ကချုံရင်းသွားသလားခန္ဓာကိုယ်ကျန်းမာရေးကောင်းပြီးတော့စိတ်တက်ခွန်အားကျမ်းမာရေးမကောင်းပြန်ရင်လည်းဘဝမတူတက်စိတ်တက်ခွန်အားကျမ်းမာရေးကောင်းပြီးတော့ကိုယ့်အင်္ဂါကျမ်းမာရေးချုပ်ရင်းပြန်ရင်လည်းဘဝမတူတက်ကိုယ်ကျမ်းမာရေးလည်းကောင်းရမယ်စိတ်ကျမ်းမာရေးလည်းကောင်းရမယ်ဒါမို့ကိုယ်ကျမ်းမာရေးကောင်းဖို့ကိုယ်အားကစားလည်းကစားရတယ်စိတ်ကျမ်းမာရေးကောင်းဖို့စိတ်အားကစားလည်းကစားရ
ဒီကိုကျမ်းမာရေးနဲ့ပတ်သက်ရင်တော့ဆိုင်ရာဆိုင်ရာပညာရှင်တွေရှိနေတော့တိကျပြောစရာမလိုတိကျပြောစရာမလိုသူ့အထောက်အကူပစ္စည်းဆိုတာလိုတယ်အားကစားဗောလီဘောကစားရင်ဗောစီဘောအားကစားအထောက်အကူပစ္စည်းလိုတယ်နီးပြပေးမဲ့ပုဂ္ဂိုလ်တွေလိုတယ်ဘောလုံးဆိုလည်းပဲအထောက်အကူပစ္စည်းလိုတယ်နီးပြလိုတယ်ဘယ်အားကစားဖြစ်ဖြစ်အထောက်အကူပစ္စည်းလိုတယ်နီးပြလိုတယ်ရုပ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့လည်းပဲနီးပြလိုတယ်အထောက်အကူပစ္စည်းလိုဖုံဖုံတို့လေကိုဘွားကိုဖြောင်းအောင်ဖြောင်းအောင်ဖြောင်းအောင်နေလာတဲ့အခါမှာကိုယ်ပိုင်းဆိုင်ရာမှာနီးပြနဲ့အထောက်အကူပစ္စည်းလိုသလိုစိတ်ပိုင်းဆိုင်ရာမှာလည်းနီးပြနဲ့အထောက်အကူပစ္စည်းလိုတယ်ဖုံဖုံတို့ယေရှုတော်ရှင်ဓမ္မတုတ္တဆရာတော်ကြီးနဲ့သာမတွေ့ယေရှုတော်ရှင်သံဃာတော်တွေနဲ့သာမတွေ့ယေရှုတော်ရှင်ဖခင်နဲ့သာမတွေ့ဘလို့မှစိတ်ပိုင်းဆိုင်ရာအားကစားမဖြစ်စိတ်ပိုင်းဆိုင်ရာခွန်အားမဖြစ်နဲ့ဖခင်ရှင်ကိုယ်မြတ်ကြီးကဖုံဖုံတို့အတွက်နီးပြကောင်းတယ်ကျေးဇူးတော်ရှင်ဆရာသမားတန်ဃာတော်အရှင်မြတ်တရားဖုံဖုံတို့အတွက်နီးပြကောင်းရှေးရှေးဆရာသမားတွေကနီးပြကောင်းဥပိ္ပဇေဆရာသမားဓမ္မတုတ္တဆရာတော်ကြီးကဖုံဖုံတို့အတွက်နီးပြကောင်းအခုမျက်မှောက်ထင်ရှားရှိနေတဲ့သာသနာဝန်ထမ်းရှင်ယဟန်တွေကဖုံဖုံတို့အတွက်နီးပြကောင်းဒီဆရာသမားတွေဘလို့လျှောက်လန်းတယ်လေကိုပြပေးတဲ့နီးကိုကိုတင်သွားယုံမယ်လေ့ကျင့်တာကတော့ကိုကလေ့ကျင့်ရတယ်နီးပြဘလောက်ကောင်းကောင်းကိုမလေ့ကျင့်လို့မရကိုကိုယ်တိုင်လေးလေ့ကျင့်ရကိုယ်ကိုယ်တိုင်လေးကျင့်တဲ့နေရာမှာအထောက်အကူပစ္စည်းလေးလိုသေးတယ်။ပိဋကတ်သုံးပုံနိကေ900ဓမ္မခန္ဓာပေါင်း14000ဟာပိဋကတ်သုံးပုံနိကေ900ဓမ္မခန္ဓာပေါင်း14000ဟာဒါအထောက်အကူပစ္စည်းတွေပေါ့။ပန်ဝန်းကျင်ဆိုတာကိုယ့်ရဲ့အထောက်အကူပစ္စည်းတွေပေါ့။နီးပြလိုတယ်။အထောက်အကူပစ္စည်းလိုတယ်။ကိုယ်ကိုယ်တိုင်လေးကျင့်မှုလိုတယ်။နီးမှလမ်းမှနဲ့လေးကျင့်မှု။အတော့ဖုံဖုံအနေနဲ့အားကစားဟာကိုယ်ကရအားကစားကိုထူးချွန်အထိမကျင့်ခဲ့ပါဘူးမကျင့်ချင်လို့ကိုမကျင့်ခဲ့တာခံစားချက်နဲ့မကျင့်ခဲ့တာတကယ်လို့ကိုကိုယ်တိုင်ခံစားချက်မရှိလို့ထူးချွန်အောင်ကျင့်ရင်လည်းပဲကိုခန္ဓာလည်းထူးချွန်အားကစားလည်းထူးချွန်ရမယ်စိတ်ခွန်အားအားကစားလည်းထူးချွန်ရအဓိကကတော့စိတ်ခွန်အားကောင်းတဲ့ကောင်းလာအောင်စိတ်အားကစားကိုပဲထူးချွန်အောင်လုပ်ချင်ပါကိုကိုတိုင်းလည်းနီးပြကောင်းတွေကိုမိဝဲနေတဲ့ကိုကိုတိုင်းလည်းအထောက်အကူပြုစည်းတွေပြည့်စုံအောင်ဆောင်ရွက်နေတဲ့ရှာဖွေးနေတဲ့ကိုကိုတိုင်းလည်းနေတတူကတည်ကျင်ခံဆင်းနေထက်ကနေဆိုတာနဲ့အာဒီအစားတော့မှန်မှန်ဒီအနေထိုင်မှမှန်ဒီလိုလေ့ကျင့်မှုမှမှန်ဒီအစားတော့ကတင့်တော်တဲ့အာကစားအတွက်တင့်တော်တဲ့ဒီအနေထိုင်ကအာကစားအတွက်တင့်တော်တဲ့ဒီလိုအပြောဆိုကစိတ်တရည်ရခွန်ကအာကစားတိုးဖို့အတွက်သင်တော်တွေလို့အမြဲကယူစိုက်နေရတယ်။တကယ်ပြောရင်အခုဘဝဖြောင်းဖြောင်းတစ်စီးတစ်စောင်းပြောပြပေးတာလေးတွေဟာလေပဲ။ကိုဘဝကိုကိုနီးကိုဟန်နဲ့ခန္ဓာကိုအာကစားရောစိတ်ပိုင်းဆိုင်ရာအာကစားရောအာကစားတွေကိုထူးချောင်ကျင့်တဲ့သူတွေအတွက်အဓိကအဖြစ်တော့စိတ်ပိုင်းဆိုင်ရာအာကစားကိုခွန်အားတိုးတက်အောင်ကျင့်တဲ့သူတွေအတွက်အထောက်အကူပစ္စည်းတွေဖြစ်ပါလိမ့်မယ်။နီးပြစကားတွေဖြစ်ပါလိမ့်ဒါတော့မဖုံဖုံအားကစားကိုကိုယ်ပိုင်းဆိုင်ရာတော့အားကစားကိုထူးချွန်အောင်ဝါသနာမပါဘူးကိုယ်နဲ့လည်းမသင့်တော်လို့ရကိုညီတွေကိုကြည့်ပြီးခံစားချက်ကြောင့်စိတ်ပိုင်းဆိုင်ရာအားကစားကတော့အလွန်ဝါသနာပါပါတယ်ထူးချွန်အောင်ကြိုးစားပါမယ်စိတ်ပိုင်းဆိုင်ရာအားကစားထူးချွန်ပြီးနိဗ္ဗာန်ထိရောက်ချင်ပါတယ်အဲ့တော့ဒီဘဝဖြောင်းချောင်းတစ်စီးတစ်စောင်းကိုနာရကြားရမှတ်ရသားရတဲ့သူတွေဟာကိုနဲ့ပါအားကစားနဲ့တင့်တော်တယ်လေကိုပဲဟာကိုထူးချွန်အောင်အဓိကထားလုပ်မလဲကိုလည်းကြံ့မှစိတ်လည်းချမ်းသာအားကစားနှစ်မျိုးလုံးဆောင်ရွက်မှကောင်းမှဆိုတော့သိတယ်သိကြပါစေတခုခုကိုကိုနဲ့တင့်တော်ရထူးချွန်အောင်လုပ်ပြီးတော့တခုကိုလည်းပဲမလျော့စီပဲနဲ့ကိုလည်းကြံ့မှစိတ်လည်းချမ်းသာပြီးဘဝဖြောင်းချောင်းလျှောက်လန်းနိုင်တဲ့သူဖြစ်ပြီးတော့ရည်မှန်းချက်ပန်းတိုင်းတွေကိုလမ်းကင်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်း